ဒီလမ်းမျိုးကညဘက်မောင်းလားသတိထားယူမောင်းလို့ရဟာမြောင်ခေါကောက်ခါကသွားနေရနော်အဲ့ဒီလမ်းစဖွင့်နေကအောင်တော့ကားမောင်းလာအမင်းလိုပဲငါတို့လည်းခဏခဏအခေါက်ခေါက်သာသွားနေရပဲဟိုကကငါကားနဲ့ငါသွားတော့ဆိုဒီလမ်းမှာအဲ့လိုတားပြီးတော့အလုံးလုံးတားနေပါလေအများကြီးပဲငါဆိုမြင်ဟိုနေကတက်တုံးကြီးကိုကန့်လိုက်ဟွာကားကောင်းလို့မသေးတာမြင်ရတယ်အော်အဲ့ဒါကကွာအာဘယ်ဘလူးဘောကလေမြင်လမ်းလည်းကောင်းတက်တုံးတက်တာဟိုတက်တုံးနေဟိုဘက်ကနေဆွဲပြီးတော့အဲ့ကန့်လိုက်ကြံခဲ့တာကူကမင်းပို့ဆိုးတာအဲ့ညဘက်တွေပါတားရင်မရက်ပြီးနဲ့နော်မရက်ပြီးလို့ရှိရင်မင်းတို့ကအဲ့ဟိုခွေးစင်နာတွေပါရှိတတ်တယ်ပဲကခဏခဏကြုံရတယ်ကြာစီအမြူမာမင်းကားလေကြောက်နေလေငါကလေအရေးကြီးလို့လားကားယူလာတာမင်းတအားကြောက်နေဟလားကြောက်တော့ဘူးမင်းကိုစေတန်းနဲ့ပြောနေရဟုတ်ရခါလိုက်ဖွေကားနဲ့သွားတယ်မင်းဘာတန်းမလို့ဒီအများလားသွားတယ်ငါတိငါကားနဲ့သွားတော့မင်းအတန်နေများနေတယ်တော့ပါပဲဖွေကားနဲ့သွားတယ်စိတ်ချတယ်အခုကမင်းကားကိုစိတ်မချဟာမင်းကနေရာကကူကြီးကျင်တဲ့စိတ်ကပေါ်ပြီးတော့ဟိုလူရက်တားလဲရက်ဒီလူတားလဲရက်နဲ့ရှောက်ရက်မင်းကမင်းဘာမှလုပ်တော့မဟုတ်ဘူးတိအောင်အာလုတ်တဲ့လုတ်ပါပရိုက်တာလုတ်တယ်ပရိုက်တာလုတ်တယ်ပရိုက်တာအကုန်ကားတွေအကုန်စီမစီလို့ရက်လာပြီးတော့အဲ့ဒါကကွာအလူရှင်ကြီးမှရမှာပေါ့ကွာအလူရှင်ကြီးပဲရမယ်ကွာလူရှင်ရှင်းစီစထွက်တာပေါ့ကွာအဲ့ဒါဒီအမြန်လမ်းပေါ်မှာငါလူနာပို့လာတယ်ပေါ့လေမနေတော့နော်အဲ့အကြောင်းပြောတာမင်းကလူနာပို့လာမှမနေဘူးဆိုတော့မင်းမျက်လုံးတွေကဟိုမြင်ဒီမြင်မြင်တယ်လို့အဲ့အကြောင်းမင်းကလေကွာကြောက်တက်လိုက်တာကွာဘာမှမဖြစ်ပါဘူးငါတယောက်လုံးရှိပါတယ်ငါမြင်ဘူးလားလေမျက်လုံးကဒလောက်လောက်ကြီးပဲရှိဟမ်ဒလောက်လောက်ကြီးဟာမင်းလူနဲ့ဘလူးနဲ့မှမားမြင်လားကွာလက်ကစားတော့ကွာဘာမှမမြင်ဘူးအောင်မင်းလည်းအေးမင်းကိုမယုံတာဖျောက်တို့လိုက်ရကောင်းမင်းမင်းမင်းရတယ်ရဟေးရတယ်နော်ဘာမှမမရဖျောက်ဖျောက်ဖျောက်ဩရက်ပါပဲကွာရက်နေရသူအကူညီတော့လူလားဥစ္စာလဲရအကူညီတော့ရက်ပါတယ်သူဘာဖြစ်လို့မင်းရလဲသူအကူညီတော့တဲ့ကိစ္စပဲရက်ပေးလိုက်မယ်ကွာကဲမင်းရပါဘာဒီချိန်ကြီးတာလူပြစ်နိုင်မှာမလားဩကိုကအကူညီရခဲ့တာမင်းရလေကွာသာတော့အကူကြီးတောင်းလာတော့ကူညီရခဲ့တယ်တော်တော်ကျောင်းနေတာမင်းရယ်ငါတောင်းလို့ရှိပါတယ်မင်းရယ်ဘာမှကြောက်ရှာမလို့မလေးဘာခက်ခဲရှိလို့ညီမလေးကိုကူညီပါကိုကြီးရယ်ညီမလေးကလည်းညနေလေးကကားလက်မဖြတ်ထားတာကားလည်းမတွေ့တော့ဘူးကိုကြီးကြောက်သွားပြီလားလည်းမသိပါဘူးကွာဒီဖုန်းနေပါလိမဆက်ဘူးလားဖုန်းဆက်ဖို့ဖုန်းလည်းပြေပြီးကုန်သွားပြီကိုကြီးရယ်ဟဲ့ငါမပြောဘူးလားကူညီလို့ရတယ်လို့မင်းကလေးတယောက်လည်းဒီလိုဖြစ်နေကြအမြန်လမ်းမှာဒုက္ခရောက်နေဒါငါတို့ကူညီကူညီပေးရမယ်မင်းကလေးတယောက်လည်းနိတကယ်ဟုတ်လားတကယ်ဟုတ်ပါလေကိုကြီးညီမလေးလူစစ်လူစစ်လူကောင်ကြီးရဲ့ကဲတော့ဘယ်လိုကူညီပေးရမလဲနော်အကိုတို့ကတော့မန်းကလေးဖွဲသွားကမှာညီမလေးပဲပါဦးကိုကြီးကနေပြီးတော့ဦးလေးစီသွားချင်တော့ပါဘူးအော်ဒါနဲ့မပြောဘူးနော်ကဲကိုကြီးကိုတို့နှစ်ယောက်လဲပါလားအဲ့ဒါဆိုတက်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 ဆိုတက်ပါမယ်ကိုရတယ်တက်ပါတက်ပါကိုကြီးကတက်ခိုင်းလို့ကူညီလိုက်ပါကွာတကယ်ချင်းကလည်းကုသိုလ်ရပါတယ်မင်းရတယ်ကွာတက်တက်ညီမလေးတက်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 ရလားညီမလေးကြောက်နေလားကြောင်နေအချိန်မှလာဆိုင်လာဟုတ်ပြီမင်းပြောလို့ရတော့မကူညီရဲဆိုကူညီလက်စားနေတော့ဘာမထူးတော့ကူညီလက်ပေါ့ကွာမင်းရပါပြီပါပြီโอเคโอเคညီမအစီအစဉ်စီးနော်ဟာဘယ်မှာလဲစေးရပြပါတော့ဟာကောင်းပါလေပါစေကွာပြပါတော့ပါပါညခါညကောင်းပါလေပါစေစေကောင်းပါလေပါစေဘာလဲကွာဘာလဲဘာလဲဘာလဲစားမပြောလေโอเคโอเคကမလားပါလို့ဟာပါလို့ဟေးကောင်းပါပေါ်ပါလေဒီပေါ်ပါလေကူလာပြီလားဘာလို့ယူလာတာကောင်းပါလေဟာသူကဟိုနေပြီးတော့သွားမယ်ဆိုတော့ကျွန်တော်ကကူညီနေတာဗျကားကြည့်လိုက်ပဲသူတို့ရှင်းဟုတ်တယ်ဟုတ်လားဟုတ်လားဟုတ်လားဟုတ်ကြီးပါလေဒီမှာရင့်နေတဲ့အချိန်ကားပါတင်းဆွဲတင်ပြီးတော့ဟာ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 ကားတော့ဒီလမ်းပေါ်မှာဒီခွေးလေးရိုးတယ်နော်ဗျာဒီခွေးလေးရိုးတယ်ကျွန်တော်ကမန်းလေးသွားဖို့ဟိုလူချင်းတော်နှစ်ယောက်ပါဟိုဖိုက်တားတရားပါဖိုက်တားတွေပါလေမိနော်ဖိုက်တားလည်းမသိဘူးဖိုက်တားနော်ဒီကနေ့တော့ကျင်းတယ်ရေကန်သွားတော့အဲ့ခန်းတော့ဟိုတော့ဟိုတော့ဟိုတော့ဆီပီအောင်ကျွန်တော်တို့ဘယ်လိုလုပ်ပြရမလဲကဘယ်ဆက်ပါတယ်တော့ဟိုတော့လေဆီပီအောင်ဘယ်လိုလုပ်ရလဲရိုကြီးရရင်ကောင်းတော့ဟဲ့ဘာမှလည်းမလုပ်ရလေရိုကြီးလိုက်တောင်းတယ်ဟိုးရေးတယ်မမေးရတာဟဲ့ရိုကြီးငားလေးနေတာကျင်းတယ်လားတရားဒီမှာရှင်းလားငားသိလာလာဆိုရှင်းရရေကမကလေးတော့မှရှင်းလားဟုတ်ကဲ့ဆက်ကြမလို့ပြောင်းဒီမှာအဆောင်ကတည်းကငားသိဘယ်လိုလုပ်ပြေတော့မှလဲစီးခဲ့တယ်တော့စီးတာပြေးလိုက်ပါကျွန်တော်တို့စီးတာပြေးလိုက်ပါငားသိတော့မလုပ်ပါဘူးဒီရရဲ့အဲ့လိုလုံစားပြီးတော့သွားမလုံနဲ့တော်ကြတော့ဆယ်သိန်းဖြစ်သွားအောင်မယ်တော့ကွာပဲကွာငားသိတော့မသိတော့ဟာမင်းပါ
ကျွန်တော်ကားတော့မန္တလေးတိရောက်စီဘိုးလေးနည်းနည်းပြန်ပြီးပါအစီဘိုးလည်းမရဘူးမှာ1 2 3 4 5 5ရောက်ပတ်တီက50ဟုတ်ကဲ့ဟုတ်ကဲ့ပါလေပါလေပါအဲ့မင်းငါလမ်းမှာတိုင်းမရက်သွားလို့ပြောတယ်အခုပုံကြောင်ပြီးတော့ရက်ပြီးတော့အဲ့ဒါပုံကြီးပုံကြီးပုံကြီးကွာ